မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့အော်တိုဘာလ9ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့အာရခတပ်တော် AA နဲ့စစ်ကောင်စီတို့ဟာအနောက်ပိုင်းတိုင်းစစ်ဌာနချုပ်နပခအနီးမှာတိုက်ပွဲတွေပြင်းထန်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အန်တိုက်ပွဲကိုစက်တင်ဘာလ26ရက်နေ့မှာစတာဗျအဲ့ဒီနေ့ကလေးကတိုက်ပွဲကဆက်နေတာ AA ကအမ်းမြို့ကိုထိုးစစ်စပြီလို့ပြောလို့ရမယ်လို့ဒေသခံတို့ကပြောပါတယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နဲ့9မိုင်ခန့်အကွာမဲတောင်ဝင်းကျင်မှာတိုက်ပွဲတွေပြင်းထန်နေပြီးတော့စစ်ကောင်စီကလေကြောင်းကနေတိုက်ခိုက်နေကြောင်းသတင်းရရှိပါတယ်အမ်းမြို့နယ်အတွင်းတိုက်ပွဲနဲ့ပတ်သက်ပြီးတော့ AA ကစက်တင်ဘာလ28ရက်နေ့မှာနောက်ဆုံးထားပြီးတော့သတင်းထုတ်ပြန်ထားပါတယ်အမ်းမြို့နယ်ကြောက်စကွဲကြီးဝါအနီးစစ်ကောင်စီရဲ့စကခ9လက်အောက်ခံခမရ346 303 392တရင်များစုပေါင်းထားတဲ့အင်အား100ခန့်ပါတဲ့စစ်ကြောင်းနဲ့စက်တင်ဘာလ26ရက်နေ့နဲ့28ရက်နေ့မနက်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့အလောင်း9လောင်းလက်နက်ခဲယမ်းနဲ့စစ်အုံဆောင်ပစ္စည်းတချို့ကိုတင်စီရမိခဲ့တယ်လို့သိရပါတယ်စစ်ကောင်စီဟာအထီးကအကြဆုံးများစွာနဲ့နောက်ဆုတ်သွားတယ်လို့ထုတ်ပြန်ထားပါတယ်အလားတူပဲအဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကထိခိုက်ကြဆုံးများခဲ့ပြီးတော့အယောက်90ထက်မနည်းသေဆုံးတဲ့သတင်းများရကြောင်းဒေသခံတချို့ကပြောပါတယ် AA ကအသေးစိတ်မထုတ်ပြန်သေးတော့လေရန်သူရဲ့စစ်အုံဆောင်ပစ္စည်းများလက်နက်ခဲယမ်းများချင်းတောင်းအများအပြားတို့ကိုထပ်မံပြီးတော့သိသိရမိခဲ့တယ်လို့ဖော်ပြထားပါတယ် AA တိုက်ခိုက်နေတဲ့စခန်းများဟာနပခရဲ့ကာကင်းများဖြစ်ပြီးတော့ကာကင်းနဲ့စခန်းငယ်များကိုသိမ်းပြီးပါကနပခဌာနချုပ်စခန်းကိုဝင်တိုက်မယ်လို့ထင်ကြောင်းစီရေးလေးလာသူတွေကသုံးသပ်ထားပါတယ်။ကွားမြို့နယ်ကျောင်းပါဆက်ရွာအနီးကျိန်နလီကားလမ်းမအနီးမှာရှိတဲ့တောင်ကုန်းမှာလဲစက်တင်ဘာလ24ရက်နေ့နေ့လယ်က2နာရီကျော်ကြာတိုက်ပွဲဖြစ်ပွားခဲ့ကြောင်း AA ကသတင်းထုတ်ပြန်ထားပါတယ်။ကွားမြို့နယ်ဟာအေရဝတီတိုင်းနဲ့နယ်စပ်မြို့ဖြစ်ပြီးတော့စစ်ကောင်စီစခန်းများကို AA ကထိုးစစ်ဆင်တိုက်ခိုက်မှာဖြစ်တဲ့အတွက်တိုက်ပွဲများပုံမပြင်းထန်လာနိုင်ကြောင်းဒေသခံများကပြောကြားထားပါတယ်။ကွားမြို့နယ်ဒေသခံအများပြားဟာအေရဝတီတိုင်းငတိုင်းကျောင်းရေကြီးဟင်းတရမြို့များကိုတင်းရှောင်လာကြတယ်လို့သိရပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့မောင်တော်မြို့မှာလည်းမြို့ပြင်မှာစစ်ကောင်စီရဲ့နေကြားဆောင်ရဲတပ်ရင်နခခ9စခန်းတစ်ခုသာကြာရှိတော့ပြီးတော့အပိသက်သိမ့်ပတ်ရယူရေးအတွက်ထိုးစစ်များဆက်လက်ပြီးတော့အရှိန်ဟုန်မြင့်တင်သွားမယ်လို့ AA ကစက်တင်ဘာလ28ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်မှာတိုက်ခိုက်သိမ်းယူရန်ကြံရှိသေးတယ်စစ်ကောင်စီရဲ့လက်ကျန်စခန်းများအားလုံးကိုတခုမကြံသိမ့်ပိုက်ရယူရေးအတွက်ထိုးစစ်များကိုဆက်လက်ပြီးတော့အရှိန်ဟုန်မြင့်ဆောင်ရွက်သွားမှာဖြစ်ကြောင်းထုတ်ပြန်ထားပါတယ်။လက်ရှိမှာအနောက်ပိုင်းတိုင်းစစ်ဌာနချုပ်နပခတိုင်းမှုဟာဗိုလ်ချုပ်ကျော်စွာဦးဖြစ်တယ်လို့သိရပါတယ်။2023ခုနှစ်အတွင်းတိုက်ပွဲများမှာရခိုင်ပြည်ကမြို့နယ်တချို့ကိုလက်လွတ်လိုက်ရပြီးတဲ့နောက်ရခင်တိုင်းမှုဗိုလ်ချုပ်ထင်လာဦးကိုယာရုကနေထုတ်ပယ်ပြီးတော့ဗိုလ်ချုပ်ကျော်စွာဦးနဲ့အစားထိုးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အာရခတပ်တော်ဟာရခိုင်ဒေသစစ်စင်ရေးကို2023ခုနှစ်နိုဝင်ဘာလ23ရက်နေ့မှာစတင်ခဲ့ရောက်စစ်စင်ရေးတစ်နှစ်မပြည့်မီချင်းပြည်နယ်ပလက်ဝမြို့နယ်နဲ့ရခိုင်ပြည်နယ်ပေါတော်မင်းပြကြောက်တော်ရသေတောင်ပုံနာကျော်မြောက်ဦးမြေပုံတန်တွဲဘူးတီတောင်ရမ်းပြဲမြို့တို့ကိုသိမ်းပိုက်ထားတယ်လို့သိရပါတယ်။ဒါအပြင်မောင်တော်ကွာကြောက်ဖြူစစ်တွေအပါအဝင်ရခိုင်ပြည်နယ်တစ်ခုလုံးသိမ်းပိုက်နိုင်ဖို့အတွက်ဆက်လက်ပြီးတော့ထိုးစစ်ဆင်သွားမယ်လို့ AA ကအသိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းခင်ဦးမြို့နယ်မှာရှိတဲ့ကျေးရွာများကိုလိုက်လံပြီးတော့ဘုံကျဲနေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများဟာ၎င်းတို့ရဲ့ဘုံဒီပြန်လည်ထိမှန်ပြီးတော့6ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘာလ3ရက်နဲ့4ရက်နေ့တွေမှာမူးမြိတ်အနောက်ဘက်ကမ်းမှာရှိတဲ့ရေဦးမြို့နယ်အောင်တာယာပြူစောတိကျေးရွာကအကြမ်းဖက်စစ်ကောင်စီတပ်သားများဟာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲမူးမြိတ်အရှေ့ဘက်ကမ်းခင်ဦးမြို့နယ်မှာရှိတဲ့ကြောက်တိုင်ကြည်စုရွာနဲ့မုံလရွာတို့ကိုနှစ်ရက်ဆက်တိုက် drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်မုံလကျေးရွာက Grade 8ကျောင်းသူအပါအဝင်အမျိုးသမီး3ဦးနဲ့အမျိုးသား2ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့နွားနှကောင်သေဆုံးကနွားတင်းကုတ်တဲပျက်စီးသွားတယ်လို့သိရပါတယ်။အော်တိုဘာလ4ရက်နေ့မှာမုံလကျေးရွာကိုစစ်ကောင်စီတပ်သားများက drone နဲ့ဘုံကျဲတိုက်ခိုက်မှုအပြီးမှာမနက်9:30မိနစ်ခန့်မှာနောက်တစ်ချိန်ခင်ဦးမြို့နယ်မှာရှိတဲ့ကျေးရွာများကိုစစ်ကောင်စီတပ်သားများကဘုံဒီများပါတဲ့ drone တစ်စီးကိုလွှတ်တင်ခဲ့ရပြည်သူ့ကာကွယ်တပ်ဖွဲ့များကဂျမ်မာနဲ့တံပြန်ဆွဲယူမှုကြောင့် drone ဟာပြုတ်ကျခဲ့ပြီးတော့ဘုံဒီများစစ်ကောင်စီတပ်သားများပေါ်ကိုကြားရောက်ပောက်ကွဲမှုကြောင့်စစ်သားနဲ့ပြူစောတိ6ဦးသေဆုံးက10ဦးထက်မနည်းထိခိုက်ဒဏ်ရာရရှိပြီးတော့စေကူတမှုတွေခံယူနေရကြောင်းခင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။အလားတူပဲအော်တိုဘာလ3ရက်နေ့ကလည်းမူးညစ်အရှိတ်ခင်ဦးမြို့နယ်မှာရှိတဲ့ကြောက်တိုင်ရွာနဲ့ကြည်စုရွာများကိုညနေပိုင်းမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့မူးမြစ်အနောက်ဘက်အောင်တာယာပြူစောတိရွာကအကြမ်းဖက်စစ်ကောင်စီတပ်သားများက drone နဲ့ဘုံဒီများကျဲချခဲ့တယ်လို့သိရပါတယ်။ဒါအပြင်ခင်ဦးမြို့နယ်မှာလည်းတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့ရေဦးမြို့အနောက်ဘက်ကိုစစ်ကောင်စီတပ်သားများကလက်နက်ကြီးများနဲ့ပစ်ခတ်မှုကြောင့်ပေါင်းနှုတ်နေတဲ့အမျိုးသမီးတို့သေဆုံးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။
ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ချင်းပြည်နယ်တီးတိမ်မြို့ပေါ်မှာအကြမ်းဖက်စစ်ကောင်စီရဲ့တကောင်စရင်ကောက်ယူမှုကိုတက်ကြွစွာနဲ့လှုံ့ဆော်နေသူတအုပ်ကို PDF ဇိုလန်ကဖမ်းဆီးထိန်းသိမ်းလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အောက်တိုဘာလ4ရက်နေ့မှာတီးတိမ်မြို့မှာရက်ကွက်မှာနေထိုင်တဲ့အသက်60ကျော်အရွယ်ဦးကမ်လန်တန်ဟာအကြမ်းဖက်စစ်ကောင်စီရဲ့နန်းစီဒီယန်ဝန်ထမ်းများနဲ့ပူးပေါင်းပြီးတော့စစ်ကောင်စီရဲ့တကောင်စရင်ကောက်ယူမှုမှာရက်ကွက်ခေါင်းဆောင်အဖြစ်နဲ့တက်ကြွစွာပါဝင်လှုပ်ဆောင်နေတဲ့အတွက်ဝင်ရောက်ဖမ်းဆီးထိန်းသိမ်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။သူကအရက်သားပဲဒါပေမဲ့သူကတကောင်စင်းကောက်တဲ့အထဲမှာခေါင်းဆောင်လုပ်နေတာသူကမြို့မရက်ကွက်မှာနေတာပဲအသက်60ကျော်မယ်သူကနန်းစီဒီအနေနဲ့အဆက်အသွယ်ရှိတယ်လေသူတို့တွေနဲ့ပေါင်းပြီးတော့အဲ့ဒီတကောင်စင်းကိုကောက်နေတာလက်ရှိတော့သူ့ကိုစစ်ဆေးနေတော့မယ်ဘလို့အေးအေးယူမလဲဆိုတာကိုတော့အတိအကျပြောလို့မရသေးဘူးတကောင်စင်းကောက်တဲ့သူတွေအနေနဲ့ဆက်မကောက်ဖို့နဲ့ဆက်ကောက်မယ်ဆိုရင်ထုတ်ပြန်ချက်အတိုင်းပဲကျွန်တော်တို့အေးအေးယူသွားဖို့ရှိပါတယ်လို့ PDF ဇိုလန်ကတာဝန်ရှိသူတို့ကပြောကြားထားပါတယ် PDF ဇိုလန်နဲ့ချင်း brotherhood တို့အနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့တကောင်စရင်ကောက်ယူမှုကိုပူးပေါင်းပါဝင်သူများအားထုတ်ပြန်တားမြစ်ချက်များအတိုင်းဆက်လက်အရေးယူသွားမှာဖြစ်တယ်လို့အသိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းတာယာဝတီမြို့ဆရာဆန်မြို့တင်မှာရှိတဲ့စိန်တရဖူအနှိတ်ခမ်းမှာရဲအချင်းချင်းစကားများရန်ဖြစ်ရာကနေပြစ်ခတ်မှုဖြစ်ပွားပြီးတော့ပြင်းထန်ဒဏ်ရာရရှိခဲ့တဲ့ရဲအုပ်ညံလင်းတိတ်ဆုံးသွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ30ရက်နေ့မှာတာယာဝတီမြို့ဆရာဆန်မြို့တင်လာဝကရုံးဘေးမှာရှိတဲ့စိန်တရဖူအနှိတ်ခမ်းမှာရဲနှအူရန်ဖြစ်စကားများရာကနေပြစ်ခတ်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်အဲ့ဒီပြစ်ခတ်မှုအတွင်းမှာစံရွေးရဲစခန်းကရဲအုပ်ညံလင်းကြီးစံထိမှန်ကပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီပြင်းထန်ဒဏ်ရာရရှိခဲ့တဲ့ရဲအုပ်ညံလင်းဟာရန်ကုန်ဆေးရုံကြီးမှာဆေးကုသမှုခံယူနေတဲ့အချိန်အော်တိုဘာလ3ရက်နေ့မှာတိတ်ဆုံးခဲ့ပြီးတော့တာယာဝတီမြို့ပေါ်ကိုရုပ်အလောင်းပြန်လည်တည်ဆောင်လာကမိသကြိုလိုက်တယ်လို့သိရပါတယ်။စက်တင်ဘာလ30ရက်နေ့ကပြစ်ခတ်ခံရပြီးတော့တိတ်ဆုံးသွားတဲ့ညံလင်းရဲ့ရုပ်အလောင်းကိုမနေ့ကတကြိုလိုက်ပြီလို့သိရတယ်။သူကရန်ကုန်မှာပြင်းထန်ဒဏ်ရာနဲ့ဆေးကုသမှုခံယူနေရင်းနဲ့တိတ်ဆုံးသွားတာတာယာဝတီမြို့ကိုရုပ်အလောင်းပြန်တည်လာတယ်လို့သိရတယ်။ပဲခူးအရှိပိုင်းတိုက်ပွဲမှာကြားတယ်ဆိုပြီးတော့သတင်းတွေလိန်ထားတယ်လို့ဒေသခံတော်လှန်ရေးသတင်းရင်းမြစ်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကရင်ပြည်နယ်မူထရောဖာပွန်ခရိုင်မှာတက်ဆုပ်ပြီးတော့ပြန်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ရာတပ်ရင်းမှုတပ်ဦးတပ်ခွဲမှုနောက်ဦးအပါအဝင်အယောက်30တေဆုံးပြီးတော့လက်နက်34လက်နဲ့ခဲယမ်းများကိုတင်စီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ30ရက်နေ့မနက်6:30မိနစ်ခန့်မှာဖာပွန်မူထရောခရိုင်လူတော်မြို့နယ်ဖာခေါ်လို့စခန်းကခေးခုဘော်ဆဲခုဘက်ကိုတက်ပြန်ဆုပ်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုအမှန်9တပ်မဟာလက်အောက်မှာရှိတဲ့ကရင်အမျိုးသားဒေသကာကွယ်တပ်ဖွဲ့ဝင်များကလက်ဝါးထာနဲ့စောမှုပလောဒေသအရောက်မိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်ဘက်ကတရင်မှုတပ်ဦးတပ်ခွဲမှုနောက်ဦးအပါအဝင်စုစုပေါင်းအယောက်30တေဆုံးခဲ့တယ်လို့သိရပါတယ်။ဒါအပြင်တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်သားများထံကနေပြီးတော့60မမလက်နက်ကြီး9လက် RPG 1လက် MA1 အမျိုးအစားတနက်16လက် MA2 တနက်3လက် MA3 တနက်5လက် MA4 တနက်1လက်A5 တနက်1လက် 9mm ပစ္စတိုတနက်1လက်ဆက်လက်တနက်2လက်ဆက်သွယ်ရေးစကားပြောဆက်ကြီး4လုံးဆက်သွယ်ရေးစကားပြောဆက်အသေးတစ်လုံးနဲ့မိုင်းရှင်းဆက်တစ်လုံးတို့ကိုသိမ်းပိုက်ရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့သခိုင်းတိုင်းမြင်းမှုမြို့အထကတဲ့ကျောင်းဝင်းအတွင်းမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်သားများအရက်ထိုင်တောက်နေတဲ့ဘန်ကာကိုလက်ပစ်ဘုံနဲ့ပြစ်သွင်းတိုက်ခိုက်ရာနှစ်ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘာလ3ရက်နေ့ည8:10မိနစ်ခန့်မှာမြင်းမှုမြို့အထကတဲ့ကျောင်းဝင်းအတွင်းမှာတက်ဆွဲထားတဲ့စစ်သား9ဦးဟာဘန်ကာထဲမှာအရက်ထိုင်တောက်နေတဲ့အချိန်မြို့ပြတော်လိုင်းရဲဘော်များကလက်ပစ်ဘုံနဲ့ပြစ်သွင်းတိုက်ခိုက်ရာစစ်သား9ဦးသေဆုံးပြီးတအုပ်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။တိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်မှာအတာကတဲ့ကျောင်းဝဲအတွင်းမှာတက်ဆွဲထားတဲ့စစ်သားများနဲ့ဗန်ယုံမှာတက်ဆွဲထားတဲ့စစ်သားများကမြို့ပြပျောက်ကြားရဲဘော်များကိုလက်နက်ကြီးလက်နက်ငယ်များနဲ့လိုက်လံပစ်ခတ်ခဲ့တော်လဲအထိကိမရှိဘဲနဲ့စောက်ခွာနိုင်ခဲ့တယ်လို့သိရပါတယ်အတာကတဲ့ကျောင်းဝဲအတွင်းမှာဘန်ကာထဲမှာအရက်ထိုင်တောက်နေတဲ့စစ်ခွေး9ကောင်ကိုနနက်သီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာပါသူတို့ရှိတဲ့နေရာကိုဘုံသီးကြက်ရောက်ပေါက်ခွဲပြီးတော့စစ်ခွေး2ကောင်သေးတယ်တကောင်ကတော့ပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ True Fighter မြို့ပြပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကို True Fighter မြို့ပြပျောက်ကြားတပ်ဖွဲ့နဲ့အတူ0ပျောက်ကြားတပ်ဖွဲ့မြင်းကြံတို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းမင်းလာမြို့မှာစိုက်ကားနင်းနဲ့အသက်60အရွယ်ဦးတန်းအောင်ကိုအကြမ်းဖက်စစ်တပ်ကအကြောင်းမဲ့ဖမ်းဆီးရိုက်နှက်တဲ့အတွက်တေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စက်တင်ဘာလ29ရက်နေ့ညနေ3နာရီခန့်မှာမင်းလာမြို့ဘိုးယုံတန်းလမ်းမှာနေထိုင်တဲ့စိုက်ကားနင်းနဲ့အသက်60အရွယ်ဦးတန်းအောင်ကို
မင်းလာမျိုးနဲ့ထွေဦးရုံးမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကအကြောင်းမဲ့ဖမ်းဆီးရိုက်နှက်ခဲ့ကြတယ်လို့သိရပါတယ်အခုလိုမျိုးအကြမ်းဖက်စစ်ကောင်စီတပ်သားများဖမ်းဆီးရိုက်နှက်ပြီးတဲ့နောက်စက်တင်ဘာလ30ရက်နေ့မှာမိသားစုဝင်များကိုမင်းလာဆေးရုံမှာအလောင်းလာယူခိုင်းပြီးတော့သွေးတိုးယောဂနဲ့တေဆုံကြောင်းမိသားစုဝင်များကိုဖိအားပေးပြီးတော့လက်မှတ်ရေးထိုးခိုင်းခဲ့တယ်လို့သိရပါတယ်မင်းလာမျိုးဘိုးယုံတန်းလမ်းမှာနေထိုင်တဲ့ဦးသားအောင်ကိုမင်းလာထွေးအုပ်ရုံးရှိမှာစက်တင်ဘာလ29ရက်နေ့ကအရက်မူးနေတယ်ဆိုပြီးတော့အကြောင်းမဲ့တက်ထွေအုပ်ရုံးတွေကစစ်ခွေးတွေနဲ့ရဲခွေးတွေကဖမ်းဆီးပြီးတော့စစ်ဆေးမင်းမြန်ရိုက်နှက်ခဲ့လို့နောက်တနေ့စက်တင်ဘာလ30ရက်နေ့မနက်ပိုင်းမှာတေဆုံးသွားတယ်လို့သိရပါတယ်ရုပ်အလောင်းကိုအဲ့ဒီနေ့မှာပဲမင်းလာဆေးရုံမှာအလောင်းလာယူခိုင်းတယ်မိသားစုကိုတွေးတိုးလို့တေးတာဆိုပြီးတော့ကာယကံရှင်မိသားစုဝင်တွေကိုလည်းဖိအားပေးပြီးတော့လက်မှတ်ထိုးခိုင်းပြီးမှအလောင်းကိုပြန်ပေးလိုက်တာလို့သိရတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ